အားလုံးမင်္ဂလာပါအဲ့တော့အခုဒီဗီဒီယိုဖိုင်ကနေပြီးတော့ကျွန်တော်တို့ဒီကွန်ပျူတာအခြေခံသင်တန်းသားတွေအတွက်ပေါ့နော်အဲ့တော့အရေးကြီးရဲ့ကျွန်တော်တို့ဒီ Microsoft Office 2010 software ကိုဘယ်လိုမျိုးသုံးမလဲဆိုတာလေးကိုကျွန်တော်ပြပြပေးချင်ပါတယ်အဲ့တော့အရင်ဆုံးဒီဗီဒီယိုဖိုင်မှာတော့ software ကိုကွန်ပျူတာထဲကိုထည့်သွင်းပုံထည့်သွင်းနည်းကိုကျွန်တော်ပြောပြမှာဖြစ်တယ်အဲ့တော့ဒီကျွန်တော်အခုပြောနေတဲ့ဗီဒီယိုဖိုင်ရဲ့အပေါ်မှာ link လေးတစ်ခုရှိပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ဝင်လိုက်လို့ရှိရင်အခုကျွန်တော်ဒီရှေ့မှာပြသလိုဒီလိုမျိုးလေးပေါ်လာလိမ့်မယ်ဒါဆိုလို့ရှိရင်ညာဘက်download ကိုနှိပ်ပြီးတော့အရင်ဦးဆုံး software ကိုမိတ်ဆွေတို့ရဲ့ကွန်ပျူတာထဲကိုထည့်ရမှာဖြစ်ပါတယ်အဲ့တော့ software ထည့်ပြီးသွားလို့ရှိရင်ဒီ software ရမိတ်ဆွေတို့ရဲ့ကွန်ပျူတာထဲမှာဒီလိုမျိုးအခုကျွန်တော်ဒီမှာပြလို့ပေါ့နော် Office 2010ဆိုတာလေဒီလိုမျိုး raw file လေးနဲ့ပေါ်လာပါလိမ့်မယ်အဲ့ file လေးအပေါ်မိတ်ဆွေတို့ right click ထောက်ကမယ်ထောက်ပြီးတော့ extra here လို့နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီလိုမျိုး file အဝါလေးဖြစ်သွားပါလိမ့်မယ်အဲ့တော့ဒီလိုမျိုး Office 2010ဆိုတော့အဝါလေးရပြီဆိုလို့ရှိရင်ဒီ file လေးကိုဖွင့်လိုက်ပါဖွင့်ပြီးတော့ဒီထဲမှာဒီမှာ setup ဆိုတဲ့ application ဆိုတဲ့ဒီ setup file လေးရှိတယ်ဒါလေးကိုနှစ်ချက်နှိပ်ပြီးတော့ဖွင့်ရမယ်ပြီးတော့သူ့ကို yes ဆိုပြီးတော့နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူက install လုပ်နေတဲ့လုပ်ငန်းစဉ်စနေဖြစ်ပါတယ်အဲ့တော့သူဒီ Microsoft 2010 software ကိုကွန်ပျူတာထဲကိုစထည့်ဖို့အတွက်သူကဒီလိုမျိုးပေါ်လာခဲ့လို့ရှိရင်ကျွန်တော် access ဆိုတာလေးကိုအမှန်ကြည့်ချင်မယ်ပြီးရင် continue ကိုနှိပ်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ install ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ install နှိပ်ပြီးသွားလို့ရှိရင်ဒီမှာအစိမ်းတန်းလေး100ပြအောင်ကျွန်တော်တို့ခဏစောင့်ပေးရမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ခဏလေးစောင့်ပေးရအောင်နော်โอเคဒါဆိုလို့ရှိရင်အခုကျွန်တော်တို့ install လုပ်နေတာတဝက်ကြော်တော့ပြီးသွားပြီပေါ့နော်အဲ့တော့ဒါ install လုပ်နေတာကို100ရာခိုင်နှုန်းပြအောင်ကျွန်တော်တို့စောင့်အောင်မှာဖြစ်ပါတယ်အဲ့တော့ခဏလေးစောင့်ပေးအောင်နော်အဲ့တော့ install လုပ်ငန်းစဉ်100ပြည့်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ software ကိုစပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့အခုလက်ရှိကျွန်တော်ကဒီမှာတဝက်လောက်ထိရသွားပြီဆိုတော့ဒါလေးကိုခဏဆက်ပြီးတော့စောင့်ပေးပါနော်
Okay ဒါဆိုလို့ရှိရင်အခုကျွန်တော်တို့ဒီမှာ install လုပ်တဲ့လုပ်ငန်းစဉ်ပြီးဆုံးသွားပြီဖြစ်ပါတယ်သူက complete your office experience ဆိုပြီးတော့ကျွန်တော်တို့ close နှိပ်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာထဲမှာပြန်ကြည့်မယ်အဲ့တော့ကျွန်တော်တို့ကွန်ပျူတာထဲမှာဒီမှာ start menu ကနေပြီးတော့ application ကိုကျွန်တော်ရှာကြည့်ပါဒီထဲမှာ Microsoft Office 2010နဲ့ပတ်သက်တဲ့ software တွေရပြီဖြစ်ပါတယ်အဲ့တော့ဒီမှာ Microsoft Office ဆိုပြီးတော့2010နဲ့ပတ်သက်တဲ့ software တွေအကုန်လုံးကွန်ပျူတာထဲရောက်လာပါပြီဒါဆိုလို့ရှိရင်တော့စတင်အသုံးပြုလို့ရပြီဖြစ်ပါတယ်အဲ့တော့အားလုံးအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီ video file လေးကတော့ Microsoft Office 2010ဆိုတဲ့ software ကိုကွန်ပျူတာထဲမှာဘယ်လိုမျိုးထည့်မလဲဆိုတာလေးကိုပြောပြပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်